ဒီနေ့ကျွန်တော်တို့ခံယူမဲ့နှုတ်ခွတ်တော်ရဲ့ခေါင်းစဉ်ကတော့မူအထက်ကလူဖြစ်ပါတယ် The man above the law ဒီအောင်နားထောင်လိုက်တာနဲ့ဟာဒါဆိုရင်အဲ့လူကလှုပ်ချင်ရလှုပ်ရင်ဘယ်လိုလှုပ်မလဲဆိုတာစဉ်းစားစရာရှိပါတယ်ဒါမဲ့ကျွန်တော်တို့ပြောမဲ့သူကတော့တခြားသူမဟုတ်ပဲねကျွန်တော်တို့ရဲ့ကောင်းကင်ရဲ့မြေကြီးကိုဖန်ဆင်းပိုင်တာအုပ်စိုးတော်မူသောအဖဖခင်ခင်စေလွတ်တော်မူသောလူသားလို့ပြောပေမဲ့တရားမှတရားဖခင်သားတော်ဖြစ်တဲ့သခင်ယေရှုသားလည်းမူအထက်မှာရှိပါတယ် hallelujah သူကလေနဲ့ရေကိုအမိန်ပေးနိုင်တယ်လို့တည်ခြင်းတည်ပြီးတော့လေးရဲ့တကြိုပြီးတော့လေးရဲ့ကြားတဲ့လာဇုကိုလည်းခေါ်ထုတ်နိုင်တဲ့ဖခင်ဖြစ်ပါတယ်စေပညာရဆိုရင်တော့အသက်ရှင်စရာအကြောင်းမရှိတော့မူအရဆိုရင်တော့เนาะကျွန်တော်တို့ကြည့်လာစရာအကြောင်းရှိတဲ့အရာများအများဆိုတော့သခင်ယေရှုကလူစားတိခံယူတဲ့အချိန်မှာလောက်ခဲ့သလိုယခုချိန်မှာလည်းကျွန်တော်တို့အားဖြင့်တာ၍ကြည်တော်မူကိုပြုချင်တော်ဘုရားဖြစ်တယ်ဟာလေလုယာနမေးလက္ခဏာဖြစ်ဖို့ရန်အတွက်မူရေဘောင်တွေကကန့်တတ်ပါလိမ့်မယ်တို့တော်လည်းဘုရားခင်အလိုတော်ရှိရဆိုရင်တော့ဘုရားခင်ကမူအထက်မှာလှုပ်လို့တော်ဘုရားဖြစ်ပါတယ်ဒီလိုပြောလို့တရားဥပဒေကိုနိုင်ငံတော်ပြဋ္ဌာန်းထားတဲ့အရာတွေကိုကျွန်တော်တို့ဖောက်ဖျက်မလားဆိုတော့ကျွန်တော်တို့တင့်တော်ကမဖောက်ဖျက်ပါဘူးကျွန်တော်တို့စီမင်းစည်းကမ်းတွေ SMM ကိုခေါ်တဲ့ Safe Measure No Distancing တွေကျွန်တော်တို့လိုက်နာတယ်တော့ registration တွေလုပ်တယ်အစိုးရပြဋ္ဌာန်းနေဆိုကျွန်တော်တို့လိုက်နာပါတယ်တို့တော့ကျွန်တော် solo နေတာကတော့ကျွန်တော်တို့ကိုဘောင်ခတ်ထားတဲ့အရာတွေပါရှိတယ်လေအဲ့ဒီဘောင်တဲကနေကျွန်တော်တို့ကမယုံကြည်နိုင်တော့ဘူးစာတန်းကကျွန်တော်တို့ကိုဘောင်ခတ်လိုက်တဲ့အခါမှာကျွန်တော်တို့ကိုမယုံကြည်ခြင်းနဲ့ကိုတွင်းလိုက်တာဖြစ်တယ်ဒါကြောင့် with God all things are possible amen all things ကိုပြောတဲ့အခါမှာ all things ပဲ amen တည့်ရဲ့ pass renewal ဘောကကဲရှိနေသလားတည့်ရဲ့မိဘအခုချိန်မှာနောက်ဆုံး stage ကိုရောက်နေသလားဆရာဝန်တွေကဆေးလက်မှတ်မှာကြီးတဲ့ခါမှာမျောလင့်ချက်မဲ့ပြီလို့ပြောနေသလားဖခင်ခေါ်ရင်တော့အမှန်တော်လဲပဲဖခင်ကအသက်ရှင်စေနိုင်တော့ဖခင်ကျမ်းမာစေနိုင်တော့ဖခင်ဖြစ်တယ် hallelujah ဒါကြောင့်မူအထက်ကလူကတော့ဒါတော့ဖခင်သခင်ယေရှုဖြစ်ပါတယ်လက်ခုပ်တီးလက်သူ့ကိုကိုပြုရအောင် amen ရှင်လူကခရင်ခန်းကြီးချက်အငယ်9မှာထိုမှတော်ဘာလူသားသည်ဥပုံနေကိုပင်ဆိုးရသည်ဟုမိန့်တော်မူ၏တခြားလူတွေကဘာမှခတ်ဘူးတခြားလူတွေကသခင်ယေရှုကိုအနီးကပ်ဘာမှခတ်နိုင်ဘူးယောမစစ်သားတွေကသူ့ကိုလာပြီးတော့မှဓာတ်နဲ့ထောက်ပြီးတော့ဘာမှခတ်နိုင်ဘူးအနီးကပ်ပဲစံစာတက်တယ်ဆိုတော့ယေပရောဟိတ်တွေပဲစံစာတက်တယ်ဆိုတော့ဖာရိရှဲတွေကပဲယေရှုကိုဘောင်ခတ်နေတာဒီသခင်ယေရှုကဥပုံနေကိုအစိုးရတယ်ဆိုတာကိုလက်မခံနိုင်ကြဘူးချစ်တော်မိတ်ဆွေသခင်ယေရှုကကျွန်တော်တို့ရဲ့အခြေအနေအားလုံးပေါ်မှာစိုးရတော်ဖျားဖြစ်တယ်နာမတကာတဲ့ကြီးမြတ်တော်ဖျားဖြစ်တယ်စာတန်ကတော့အခြေအနေကတော့မဖြစ်နိုင်ဘူးပြောတယ်ဘုရားခင်ကငါကအရာရဲ့အထက်မှာရှိတယ်တဲ့ဟာလေလုယာဥပုံနေကိုမြေဆိုးရတော်ဘုရားခင်ဖြစ်ပါတယ်အဖြစ်ပြက်လေးကိုကြည့်ရအောင်ရှင်လူကခွင့်ခန်းချက်အငယ်တိကတ်နေ9မှာဒုတိယဧကတဲ့ဥပုံနေ၌ကိုတော်သည်ဂျုံစဘာလေကွက်တို့ကိုရှောက်ကြွတော်မူလျင်တပည့်တော်တို့သည်စဘာအသီးနှံကိုဆွတ်၍လက်နှင့်ပုတ်နယ်လျက်စားကြ၏ဖာရိရှဲချို့တို့ကဥပုံနေ၌မပြုတ်အပ်တော်မူကိုသင်တို့သည်အဘယ်ကြောင့်ပြုကြသနည်းဟုဆိုကြတော်ယေရှုကဒါဝိဒ်သည်မိမိအဖော်တို့နဲ့တကွမွတ်သိပ်တော့ခါဘုရားခင်အိမ်တော်သို့ဝင်၍ယေပရောဟိတ်တို့မှတပါးအဘယ်သူမြမစားအပ်တော်ရှိတော်မုန်ကိုယူစား၍မိမိအဖော်တို့အားပေးသည့်အကြောင်းကိုမြတ်သင်တို့သည်မဖတ်ဘူးကြသလောထိုမှတပါးလူသားသည်ဥပုံနှစ်ကိုပင်အစိုးရသည်ဟုမိန်တော်မူ၏တနေ့မှာသခင်ယေရှုနဲ့သူ့ရဲ့တပည့်တော်တွေတွားနေရင်နဲ့ဖြတ်သွားတဲ့ချိန်မှာလေခွင်းထဲမှာတွေ့တဲ့ဂျုံစဘာတွေကိုသူတို့ကလက်နဲ့ယူပြီးတော့မှပုတ်နယ်ပြီးတော့စားတယ်တော်တော်ဘိုက်စားလို့ဖြစ်မှာပေါ့နော်ကျွန်တော်တို့အိမ်မှာရှိတဲ့ဆန်အိုးကိုအလှန်ပြီးတော့မှကျွန်တော်တို့နိုင်ဝဲလောက်ကြာမဲ့ rice cooker နဲ့မချက်နိုင်လောက်တော့အောင်ဆန်ကိုပလုတ်ပလောင်းစားတဲ့လူတို့ရှားလိုက်မယ်ဒီမှာတော့တို့ချက်စရာပြုတ်စရာသွားစရာလာစရာနဲ့လည်းမရှိလို့ဖြစ်နိုင်ပေမဲ့ဒီမှာဆန်ကိုဘလိုင်းတော့ဒီတိုင်းကြီး plain ကြီးကိုဝါးစားတဲ့အထင်ဆိုတော့တော်တော်စားလောင်လို့ဖြစ်မှာပေါ့ကျွန်တော်တို့ဘုရားမှာစားလောင်တဲ့အချိန်ကျွန်တော်တို့မွတ်တိတ်တဲ့အချိန်ကျွန်တော်တို့နာကျင်တဲ့အချိန်ကျွန်တော်တို့ငိုကြွေးတဲ့အချိန်မှာဘောင်တွေကတော့ကတ်တတ်ထားလိမ့်မယ်အခြေအနေတွေကတော့ကျွန်တော်တို့အတွက်အယံကိုကြမ်းတမ်းတဲ့အချိန်ဖြစ်မယ်ဒါပေမဲ့ကျွန်တော်တို့အားလုံးဟာဘုရားခင်ကကျွန်တော်တို့ကိုအမြဲတမ်းထောက်ပံ့တော်ဖရားဖြစ်တယ်ဟာလေလုယာကြမ်းတမ်းသောအချိန်မှာလည်းကျွန်တော်တို့ကိုမွတ်တိတ်သောအချိန်မှာလည်းကျွန်တော်တို့ကိုကြွေးမွေးတော်ဖရားဖြစ်ပါတယ်အာမင်ဒီနေ့မှာတပည့်တော်တွေကဂျုံစဘာတွေကိုသူတို့စားတဲ့အခါမှာဖြစ်ချင်တော့အဲ့ဒီနေရာဥပုံနေဖြစ်နေတယ်ဒီနေ့ကျွန်တော်တို့ဘုရားကိုမရှာဖို့အတွက်စာတန်ကအမြဲတမ်းအခြေအနေကကျွန်တော်တို့ကိုအမြဲတမ်းတွတ်သွင်းတယ်ဘယ်လောက်တောင်မှတွတ်သွင်းလဲဆိုတော့ဒါကဘောင်ခတ်ထားပြီးသားဥပုံနေဖြစ်တဲ့အတွက်ဒါတွေမလုံတင်ဘူးဆိုတော့ဘာသာရေးဘောင်တင်းနေကျွန်တော်တို့ဘယ်ဂိုင်းကနဘယ် background ကလာတယ်လဲတူချင်မှတူမယ်ဒါပေမဲ့အဲ့ဒါတွေလိုက်ညှိဖို့မဟုတ်ပဲနှုတ်ကပတ်တော်ကဘာပြောတယ်လဲ hallelujah ဘုရားခင်ကဘာပြောတယ်လဲကျွန်တော်တို့ကဒီနေ့ဘုရားရဲ့နှုတ်ကပတ်တော်ကိုတုံမီတော်သူများဖြစ်ပါတယ်HIC တင်းတော်ဒီစင်ကုနိုင်ငံမှာရှိတဲ့မြန်မာလူမျိုးတွေအားလုံးလူမျိုးမျိုးရေးနော်ဘာသာမျိုးရေးဂိုင်းကနာမျိုးရေးအားလုံးကိုကြိုဆိုတယ်ဘာအတွက်လဲနှုတ်ကပတ်တော်ကိုစားသုံးဖို့ hallelujah နှုတ်ကပတ်တော်ကိုတိုးထားဖို့ရန်အတွက်ဖြစ်ပါတယ် amen ဥပုံနေ့မှာမလို့ရဘူးလို့ပြောနေရင်းနဲ့ပဲရှင်လူကခရစ်ဝင်မှာနော်တမားတော်ကြီးရှင်လူကသူကဒီကျမ်းစာကိုရေးတဲ့အခါမှာအစဉ်တိုင်းတတ်နိုင်အောင်စူးစမ်းပြီးရေးထားတယ်လို့သူပြောထားသလိုပဲနောက်တစ်ပတ်ဥပုံနေ့လူမျိုးရောက်လာတဲ့အခါမှာ
နောက်တစ်ပတ်ဥပုံနဲ့ရောက်လာတဲ့ခါမှာသခင်ယေရှုကအဲ့ဒီຢာကိုတက်တည်ထူဖို့ရအတွက်ဖြစ်လာတယ်။ဖြစ်လာတဲ့ຢာလေးကတော့ရှင်လူကာခရစ်အခန်းကြီး6အငယ်6ကနေ10မှာအခြားသောဥပုံနဲ့နိုင်တဲ့နောက်တစ်ပတ်ရောက်လာတဲ့ခါမှာကိုတော်သည်တရားစရက်တို့ဝင်၍ဆုံးမဩဝါဒပေးတော်မူသည်တွင်ထိုစီရက်၌လက်ရာလက်သေးတော်သူတယောက်ရှိ၏။ဥပုံနဲ့၌သူ့ကိုယောဂါကိုငိမ့်စေမိမငိမ့်စေမိကိုကြမ်းပြုစီရနဲ့ဖာရိရှဲတို့သည်ကိုတော်၌ပြစ်တင်ခြင်းကိုပြစ်တင်ခွင့်ကိုရှာ၍ချောင်းကြည့်ကြ၏ကျွန်တော်တို့ကိုလောကကကျွန်တော်တို့ကိုအခြေအနေကချောင်းကြည့်နေတယ်နော်ကျွန်တော်တို့ကိုဘောင်ခတ်ထားတဲ့အရာတဲမှာပဲပျော်မွေ့သွားမလားသုံးမလို့ရှင်အဲ့ဒါရဲ့ပြင်ပမှာနော်ကျွန်တော်တို့နမိတ်လက္ခဏာကိုမျော်လင့်မလားဒီနေ့ဘုရားခင်ကကျွန်တော်တို့ကိုနေ့အတိုင်းကောင်းကြီးပေးနိုင်တော်ဘုရားဖြစ်တယ်အခြေအနေတိုင်းမှာကောင်းကြီးပေးနိုင်တော်ဘုရားဖြစ်တယ်တကြိုပြီးလို့လေးရကြာနေပြီကြောက်တုံးကိုဖယ်လိုက်ပါခေါ်ထုတ်ရင်လာစရုထွက်လာမှာဖြစ်တယ်ဟာလေလုယာဒါကတမန်တော်ဖြစ်ပါတယ်အာမင်လူတွေကမယုံကြည်နိုင်တော့တဲ့ချိန်မှာတဲ့အနာမှာရှိတဲ့လူတွေကမယုံကြည်ပေးနိုင်တော့တဲ့ချိန်မှာအဲ့ဒီချိန်ဟာဘုရားခင်နမိတ်လက္ခဏာတာ၍မျော်လင့်ရမယ့်ချိန်ဖြစ်ပါတယ်အာမင်ကျမ်းပြူစီရတွေကယေရှုဘယ်လိုများပြုမလဲဆိုပြီးပြစ်တင်ခွင့်ကိုရှာပြီးတော့ချောင်းကြည့်ကြတယ်ဘယ်နှယောက်အချောင်းကြည့်ခံနေရတယ်လဲတောက်ထဲနေနေနဲ့ပဲကျွန်တော်တို့လူတွေအားလုံးကပဲကျွန်တော်တို့ကိုနှိမ်နေတယ်လို့လူတွေအားလုံးကပဲကျွန်တော်တို့အထင်သေးသွားတယ်လို့ကျွန်တော်ကိုယ့်အကိုပြစ်တင်ရှုံ့ချခြင်းကအဲ့ဒါကအသွေးသားနဲ့အတုံးဝင်စာတန်ကနေလာတာဖြစ်တယ်ဖခင်ခင်ကတော့တန်ရှင်းသောဥညံတော်ဖခင်ကအပြစ်ကိုဖော်ပြရင်တော့မှရှုံ့ချဖို့မဟုတ်ဘူး condemn လုပ်ဖို့မဟုတ်ပဲနဲ့ကျွန်တော်တို့ကိုနောင်တတရားတွေကိုဆွဲခေါ်တာဖြစ်တယ်အာမင်ဒါကြောင့်ယေရှုမေတ္တာနဲ့တင့်ကိုလူတွေကပြုစုဖို့ယေရှုမေတ္တာနဲ့အသင်းတော်ကပြုစုဖို့ယေရှုမေတ္တာနဲ့တင့်တယောက်နဲ့တယောက်ပြုစုဖို့ရန်အတွက်ဖခင်အလိုတော်ဖြစ်တယ်တယောက်နဲ့တယောက်လက်ညှိုးထိုးဖို့ဖခင်အလိုတော်မရှိဘူးပြုစုဖို့အတွက်ဘုရားခင်ရဲ့အလိုတော်ဖြစ်တယ်ဟာလေလုယာအာမင်ဒီညလေးမှာဘာကိုကျွန်တော်တုံ့တင်ရရှိလဲဆိုတော့ကျွန်တော်တချို့တွေကဘယ်တန်ရှိတယ်တချို့တွေကညာတန်ရှိတယ်ဒါပေမဲ့အများစုကညာဘက်ကိုကျွန်တော်တို့ညာတန်လက်ရဘက်ကိုပို့ပြီးတော့တုံးလေးရှိတယ်ကဲဒါတော့ထားလိုက်တော့လက်ဝဲဘက်တန်ဒီဖြစ်စေလက်ရဘက်တန်ဒီဖြစ်စေဒါသင်ရဲ့အပြစ်မဟုတ်ပါဘူးဒါကိစ္စမရှိဘူးเนาะဒါနဲ့လည်းကျွန်တော်တို့ကောင်းကင်နိုင်ငံကိုဝင်ခွင့်ဆုံးဖြတ်မှာမဟုတ်ဘူးတို့တော်လည်းပဲလက်ရဘက်လို့ပြောတဲ့ခါမှာသခင်ယေရှုကတင့်ကိုငါလက်ရလင်းနဲ့ဖခင်နှုတ်ကပတ်တော်ကတင့်ကိုလက်ရလင်းနဲ့ချီပင့်မယ်လို့ပြောတဲ့ခါမှာယေရှုကညာတံမလို့ဖခင်ကညာတံမလို့မဟုတ်ပဲနဲ့လက်ရလက်ဆိုတာကကျွန်တော်တို့အတွက်လုံခြုံခြင်းကိုပြောတာကျွန်တော်တို့ရဲ့စွမ်းအားကိုပြောတာကျွန်တော်တို့အတွက်အကောင်းကြီးဖြစ်တယ်ဟာလေလုယာဒါကြောင့်ဒီသူအဲ့လူကဘယ်တံဖြစ်လားညာတံဖြစ်လားစမ်းစာမြည်ထားပြီမဲ့ကျွန်တော်တို့သူ့ရဲ့လက်ရဘက်တနည်းအားဖြင့်ကျွန်တော်ဆိုရင်လက်ရဘက်တန်တဲ့အတွက်ကျွန်တော်လက်ရဘက်ဟာကျွန်တော်ရဲ့ကျွန်တော်ရဲ့စွမ်းအားလို့ပြောလို့ရတယ်မိတ်ဆွေအဲ့တော့ကျွန်တော်တို့ရဲ့လက်ရဘက်ကိုစာတန်ကအမြဲတမ်းချောင်းမြောင်းနေတယ်ဒီနေ့သင်ရဲ့လက်ရဘက်ကိုချိုးတက်အောင်လှုပ်ချင်တဲ့စာတန်ကိုယေရှုနာမနဲ့ချိန်ပြတ်ပါဟာလေလုယာလက်ရဘက်လက်တည်နေတဲ့လူတယောက်ရှိရဲ့အဲ့လူရဲ့လက်တည်တော့အင်္ဂလိပ်လိုထဲမှာ with the hands လို့ခေါ်ရတော့ with the ဆိုတဲ့ခါမှာသူကတွေးချောက်တယ်ပိန်လီတယ်စဉ်းစားကြည့်အောင်ဒီလက်ကအများကြီးလှုပ်နိုင်ပေမဲ့ဘယ်လောက်ကြာနေပြီလဲမသိဘူးဒီလူရဲ့လက်ကပိန်လီပြီးတော့တင်းနေတယ်ကီးဘော့တီးမယ်ဆိုလို့ရှင်လဲဒီလိုတီးရမယ် drum တီးမယ်ဆိုလဲဒီလိုပဲတီးရမယ်နော်ဒါမလို့ရှင်တခုခုဟင်းချက်မယ်ဆိုလို့ဒီလိုပြောလို့တခုခုကြောင့်ညာဘက်လက်ချိုးတက်နေတယ်ကိုကျွန်တော်ဒီမှာရှုံချတာမဟုတ်ပါဘူးနားလဲစေချင်တယ်နှုတ်ကပတ်တော်ထဲကလက်ရဖက်တည်နေတဲ့လူရဲ့အကြောင်းကိုကျွန်တော်နမူနာပြနေတာဖြစ်တယ်။ तू ကသူ့လှုပ်ချင်တာတွေလှုပ်လို့မရတော့ဘူး။စာတန်ကတင့်ကိုပေးကန့်ချင်တယ်လက်ကိုပိန်လီစေတယ်။လိုက်လျှောက်ချင်တယ်လက်ကိုပိန်လီစေတယ်။နော်နှုတ်ကပတ်တော်ကိုကျွန်တော်တို့ကမိဝဲချင်တယ်လက်ကိုပိန်လီစေတယ်။အဲ့ဒါကြောင့်ကျွန်တော်တို့ဒီနေ့နှုတ်ကပတ်တော်ရောက်လာတာဖြစ်တယ်။တင့်ရဲ့ပိန်လီတဲ့လက်ကိုဘုရားကပြန်ပြီးတော့ကျမ်းမာစေမှာဒီနေ့ဖြစ်တယ်ဟာလေလုယာ။တို့လို့တော့မဟုတ်ဒါပေမဲ့ကျွန်တော်တို့ရဲ့အခြေအနေကပိန်လီစေတဲ့ကျစိုက်ပြိုးတင်းတဲ့အချိန်မှာမစိုက်ပြိုးနိုင်တော့ဘူးလိုက်လျှောက်တင်းတဲ့အချိန်မှာမလိုက်လျှောက်နိုင်တော့ဘူးဘာကြောင့်လဲတင်းပြစ်တော့မဟုတ်ဘူးနော်မိသားစုကြောင့်လည်းမဟုတ်ပဲねလက်ကိုကပိန်လီနေတာအခြေအနေကအဲ့လိုဖြစ်နေတာဒါပေမဲ့ဥပုံနေရောက်နေတဲ့အချိန်မှာယေရှုရောက်လာတဲ့ခါမှာတော့အဲ့ဒီပိန်လီနေတဲ့လက်ကပဂရိကျမှသွားတာဖြစ်တယ်ဟာလေလုယာဒီနေ့ကျွန်တော်လက်တွေပိန်လီနေလားမိတ်ဆွေရဲ့လက်တွေပိန်လီနေသလားချုပ်တဲ့နေသလားဒီနေ့ဘုရားခင်ကကျွန်တော်တို့ကိုကျမ်းမာစေမယ့်နေ့ဖြစ်ပါတယ်ဟာလေလုယာကိုယ်တော်ဒီသူတို့ရဲ့အကြံစီကိုတိလျင်လက်တည်တော်သူဟာထလောအလယ်၌မတ်တရက်နေလောဟုမိန်တော်မူသည့်တိုင်ထိုသူသည်ထ၍မတ်တက်နေ၏တခါလီမှာဘုရားခင်ကကျွန်တော်တို့ကိုလူပုံလဲမှာခေါ်တဲ့ခါမှာရှက်စရာဩတိမ်ငယ်စရာကျွန်တော်ကျမကဘာမလို့ဒီလိုလူပုံလဲမှာမတ်တရက်နေရတာလဲဒါမလို့ရှိရင်ကျွန်တော်ကျမကိုဘာလို့ဒီနေရာကိုဆေလွတ်တာလဲအားငယ်စရာရှက်စရာဖြစ်နိုင်ပါတယ်ဒါပေမဲ့အဲ့ဒါကကျွန်တော်ရဲ့ဂိတ်ဆုံးလမ်းဆုံးမဟုတ်သေးဘူးအာမင်ပညာရှိတွေရှက်ကြောက်ဖို့တဲ့ပညာမဲ့တော့ငါရွေးကောက်တယ်ဆိုတဲ့ခါမှာပညာရှိတဲ့လူတွေကိုရှုံချခြင်းလို့မဟုတ်ပဲကျွန်တော်နဲ့မိတ်ဆွေလိုပညာချို့တဲ့ရင်တော်မှလူပုံလဲမှာဘုရားခင်ကအသုံးပြုနေတာဖြစ်တယ်ဟာလေလုယာဒါပေမဲ့ဒီနေရာမှာတော့ထိုလက်တည်တဲ့လူကအရှိကိုခေါ်ထုတ်လိုက်တဲ့ခါမှာသူလက်တည်နဲ့ပဲမတ်တရက်နေရဒါကြောင့်ကျွန်တော်တို့မစုံလင်ပေမဲ့ဘုရားခင်ကအသုံးတဲ့ခါမှာအရှိရှိတိုင်းဘုရားခင်စီမှာအသုံးတော်ခံတဲ့ခါမှာ
လောလောဆယ်တော့အချိန်တွေရတော့ကျွန်တော်ကပိန်လီတဲ့လူကျွန်တော်ကချိုးတဲ့လူဖြစ်နိုင်တယ်ဒါမဲ့ဘုရားခင်ကရည်ရွယ်ချက်နဲ့တင့်ကိုခေါ်တာဖြစ်တယ်အာမင်ဘုရားခင်က appointment ပေးတယ်ဆိုရင်တင့်ကို anointed လုပ်ပေးထားတာဖြစ်ပါတယ် hallelujah တင့်ကိုဘုရားကဆေလုပ်ပြီဆိုရင်လက်ချီတက်တက်မဆေလုပ်ဘူးထောက်ပံ့တော့ဘုရားခင်ဖြစ်ပါတယ်လက်ကိုကြည့်လေဘုရားခင်ကိုချီးမွမ်းရအောင်ယေရှုကသင်တို့ကိုငါမေးမယ်ဥပုံနေနဲ့ဘယ်လိုပြုရမလဲကျေးဇူးပြုရတယ်လောသူ့အကျိုးကိုဖြည့်ဆည်းအပ်တယ်လောအသက်ကိုကယ်အပ်တယ်လောတတ်အပ်တယ်လောလို့ပရိသတ်ကိုမေးတော်မူပြီးတော့ထိုသူအပေါင်းတို့ကိုကြိပတ်လေကြိရှုပြီးတော့သင်လက်ကိုဆန့်လော့ဟုထိုသူအားမိန်တော်မူလျင်သူသည်မိမိလက်ကိုဆန့်ရင်ထိုလက်သည်တခြားလက်တစ်ဖက်ကဲ့သို့ပဂတိဖြစ်လေ၏သူတို့လက်သူ့ရဲ့လက်နှစ်ဖက်ကိုရှင်လိုက်မယ်ဆိုရင်တစ်ဖက်ကသေးပြီးတော့ပိန်နေမယ်တစ်ဖက်ကတော့ပုံမှန်အဲ့တော့ကျွန်တော်တို့ဘုရားမှာလဲတချို့တွေတော့ကျွန်တော်တို့ပုံမှန်လက်လျှောက်နေတယ်တချို့ကြတော့ကျွန်တော်တို့ကဘလောက်ပဲစူးစမ်းမလိုက်နိုင်ဘူးရှင်ပေါလုကငါစူးစမ်းပေမဲ့မလုပ်နိုင်တဲ့အရာတချို့ရှိတယ်ငါမလုပ်ချင်ပဲလဲလုပ်မိတဲ့အရာတွေရှိတယ်အဲ့ဒါအပြစ်တရားတို့တော့လဲ with God all things are possible amen through Christ you can do all things amen ကျွန်တော်လုပ်ချင်ရလုပ်ဖို့ပြောတာမဟုတ်ဘူးအလိုတော်ဆောင်နိုင်ဖို့အတွက်ခွန်အားကိုပေးထားတာဖြစ်တယ်အာမင်သင်သာဆန္ဒရှိတယ်ဆိုဘုရားခင်ကသူ့အလိုတော်ဆောင်ဖို့အတွက်အချိန်ခါခွင့်ခါပြင်ပြင်ဆင်ပေးမှာဖြစ်ပါတယ် amen အဲ့ဒီလက်နှစ်ဖက်ကိုကြည့်တဲ့အချိန်မှာနော်သူ့လက်ကိုဆက်မလို့ပြောတဲ့ခါမှာကိုရောသူ့အနေနဲ့ပြောစရာရှိတယ်ကျွန်တော်တို့စဉ်းစားကြည့်အောင်ဒီဖက်လက်ဆိုရင်တော့အဆင်ပြေတယ်ကိုရောဒီဟာခိုင်းရင်ကျွန်တော်လုပ်မယ်ဒီဟာတော့ကျွန်တော်လိုက်ရှောင်မယ်ဒါကကျွန်တော်ရဲ့ expertise ကျွန်မကျွမ်းကျင်တာဒါဒီဘက်တော့ကိုရောမခိုင်းနဲ့ဒါမလုပ်နိုင်ဘူးလူတော်တော်များများဖျားမှုတော့ထမ်းဆောင်တဲ့ခါမှာကိုအားတန်တဲ့နေရာလုပ်တယ်ဖျားခင်ခိုင်းပေမဲ့ကျွန်တော်မလုပ်ချင်ဘူးဆိုမလုပ်တော့ဘူးအကြောင်းရင်းကလည်းရှိတယ်လေကျွန်တော်တိတ်မှမကျွမ်းတာအဲ့ဒါကျွန်တော်တိတ်မှမလုပ်နိုင်တာဖခင်ခိုင်းနေဆိုရင်လက်ကိုဆန့်ဆိုဆန့်လိုက်ဦးပဲ hallelujah amen okay ယုံကြည်ခြင်းနဲ့ညာဘက်လက်ကိုဆန့်အောင်ရှေ့ရလူတော့မထိမိစေနဲ့နော်အပေါ်လို့အောင်နော် okay 1 2 3ဆန့်ကြည့်အောင် yes hallelujah ယုံကြည်ခြင်းနဲ့တင်ဆန့်ထုတ်တယ်တင်းရဲ့ငွေကြေးတွေကိုတင်ဟာဒီမှာဆန့်ထုတ်လိုက်ပြီတင်းရဲ့ပန်းတိုင်တွေကိုဆန့်ထုတ်လိုက်ပြီတင်းရဲ့ခွန်အားတွေကိုဆန့်ထုတ်လိုက်ပြီဖခင်ကဒီနေ့တင်းကိုဆန့်ထုတ်နေပြီ hallelujah amen amen အလားဘယ်နေမှာလဲဘာမှမလုပ်အပ်တဲ့ဥပုံနေမှာဖြစ်သွားတာလူတွေကတင့်ကိုကြည့်တဲ့အခါမှာဒီလူကဒီလိုပုံစံနဲ့တွားရင်တော့ယာဒူးတိုးဖို့အကြောင်းမရှိဘူးဒီလိုပုံစံတွားရင်တော့အကောင်းကြီးရစရာမရှိဘူးလို့ပြောလိုက်မယ်ဘာလို့လဲပိန်လီနေတာကိုဒါပေမဲ့သခင်ယေရှုကကန့်တတ်ထားတဲ့ဥပုံနေမှာပဲလူတွေပေါ်မှာကောင်းကြီးလူတွေကဖျားတက်နိုင်ကြောင်းကိုမြင်စေခြင်းတဲ့အတွက်ဖျားခင်ကမူအထက်မှာရှိကြောင်းကိုသိစေခြင်းတဲ့အတွက်တင့်ကိုကောင်းကြီးပေးတာဖြစ်တယ်အာမင်ဒါကြောင့်ဖျားထဲမှာနမိတ်လက္ခဏာရတဲ့အခါမှာကျွန်တော်တို့တယောက်တည်းအတွက်မဟုတ်ဘူးကျွန်တော်တို့ကောင်းကြီးရတော့လူတွေမြင်လာတဲ့ခါမှာဘုရားခင်ဘုန်းတော်ထင်ရှားဖို့ပဲဖြစ်ရမယ်အာမင်ကဘာဦးကျန်ခန်းကြီး41အငယ်41ကနေ45မှာလူတယောက်ကြောင်းကိုလေ့လာပြီးတော့ကျွန်တော်တို့ညီကုန်းချုပ်ပိုင်းကိုသွားမှာဖြစ်ပါတယ်အဲ့ဒီလူကတော့အိမ်မက်တည်မြောက်များစွာကိုမြင်မက်ပြီးတော့အိမ်မက်အကြီးမားတော့အိမ်မက်နှစ်ခုကိုမြင်မက်ပြီးအိမ်မက်မြောက်များစွာကိုသူ့ဘဝမှာအနက်ဖွင့်နိုင်ခဲ့တဲ့သူတယောက်ဖြစ်ပါတယ်သူကတော့ယောသပ်ဖြစ်တယ်မိတ်ဆွေကျွန်တော်တို့ကတခါလေးမှာကျွန်တော်တို့မှာအိမ်မက်တည်ရှိပေမဲ့ဝေဝါးသွားပြီအဲ့ဒီအိမ်မက်တွေကိုကိုယ်တိုင်တော်မှမေ့သွားပြီ။နှစ်ဆမှာတော့ခြာရည်တယ်ဒီနှစ်ထက်မှဘာအိမ်မက်တွေမြင်နေတော့ဘာယူပါယုံနေမတ်လလောက်ကြတော့ပျောက်ကွယ်သွားပြီ။ဒီဇင်ဘာလမှာနောက်တစ်နှစ်အတွက်ရေးမယ်ဆိုမှဒီဟာရင်းနှီးနေတယ်ဆိုမနစ်ကအိမ်မက်ဖြစ်နေတာ။ကျွန်တော်တို့ရဲ့ယူပါယုံတွေကိုပြန်လဲစမ်းသစ်ဖို့အကောင်းဆုံးချိန်ဖြစ်တယ်ဟာလေလုယာ။ယောသပ်ကသူ့ရဲ့အိမ်မက်ကအရန်ကြီးတယ်။တို့တော်လည်းပဲအဲ့ဒီအိမ်မက်မဖြစ်တည်မချင်းစိတ်တက်ကြခြင်းမရှိဘူးစိတ်ပြတ်ခြင်းမရှိဘူး။တခါမှသူ့ကိုညှဉ်းပန်းနှိပ်စက်တူတွေကို complain မတက်ဘူးကျွန်တော်တို့ပြစ်တောက်နဲ့ကျွန်တော်တို့ဇောရကတက်နေတာအဲ့ဒါကောင်းကြီးပိတ်စေတာကျွန်တော်တို့ကိုအိမ်မက်ကိုပေးတဲ့ဘုရားခင်ကိုမျှော်ချီးပြီးကိုတော်ပေးတဲ့အိမ်မက်ကိုတော်ပြည့်စုံအောင်ပေါ်ဆောင်ပေးပါ hallelujah ဒီနေရာမှာသူ့ရဲ့ဇလံအားလုံးကိုဖျက်တမ်းလာပြီးထောင်ထဲကနေထွက်လာတဲ့ချိန်မှာရှင်ဘီရဲ့ဖာရောဘီရဲ့အိမ်မက်ကိုအနက်ဖွင့်ပေးတဲ့နောက်မှာတော့သူဟာရှင်ဘီရဲ့လက်ထောက်ရှင်ဘီရဲ့သူ့အောက်မှာတဆင့်သူနဲ့ကပ်ရဲ့အလုံးလို့ဖို့အတွက်တာဝန်ထမ်းဆောင်ခြင်းရရှိခဲ့တာဖြစ်ပါတယ်။တပံကြည့်ပါ။အေဂုတ်တို့တပြည်လုံးကိုတင်အုပ်ဆိုးစေခြင်းကငါခံထားပြီဟုယောသပ်ကမိန်တော်မူလျက်လက်စွတ်တော်ကိုချွတ်၍ယောသပ်လက်၌စွတ်တော်မူ၏။ပိတ်ချောဝေကိုလည်းဝတ်စေ၍လယ်ပင်၌ရွှေစလဲကိုဆွဲပြီးလျှင်ဒုတိယယထာတော်ကိုစီးစေတော်မူ၏။ပြောက်ဝွေ၍နေကြဟုသူရှိမှဟစ်ကြ၏။ထို့သို့လျှင်အေဂုတ်တို့တပြည်လုံးကိုအုပ်ဆိုးစေတော်မူ၏။ဖာရောမင်းကလည်းငါသည်ဖာရောဘီမှန်၏။တို့ကြည့်၍တင်ဤအခွင့်မရှိလျှင်အေဂုတ်ဘီတစ်လျှောက်လုံးတွင်အဘယ်သူများမိမိလက်ခြေကိုမကြွားရဟုမိန်တော်မူ၏။ဝါယောသပ်ဟေဘဲလူနိုင်ငံခြားသားပိုဆိုးရာကထောင်ကျနေတဲ့သူခုမှထောင်ထွက်အဲ့လူကို
မူအရဆိုရင်သူ့ကို discipline လုပ်ဖို့လိုမယ်မူအရဆိုရင်သူ့ကိုစရိတ်တပြုပြင်အကြောင်းကိုပို့ဝင်ပို့ရမယ်မူအရဆိုရင်သူ့ကိုတက်ကတော်တွေအရင်တက်ရင်တက်ခိုင်းရမယ်ရှင်မြင်တို့တက်တဲ့အတတ်ပညာတွေအရင်ဆုံးတက်ရင်တင်ရင်တင်ရမယ်ဒါပေမဲ့အဲ့ဒါတွေအားလုံးကိုဖြတ်ကျော်ပြီးတော့မှဘုရားခင်စိတ်တော်နဲ့တွေ့တဲ့အခါမှာနေချင်းညချင်းပဲသူကလက်မြောက်ဆိုအကုန်လုံးလက်မြောက်ပါတယ်မချနဲ့အဲ့ဒါယောသကမေ့ပြီးတော့မှနိုင်ဝက်လောက်ထားရင်အဲ့လူအားလုံးကနိုင်ဝက်မြောက်အောင်ပါအဲ့လောက်ထိတကူအာနာရရှိသွားတယ်အဲ့လောက်တိမူအထက်မှာသူရောက်သွားတာကတော့ဖယားခင်ကိုရှေ့ရှုပြီးတော့မှာဟာလေလုယာဖယားခင်ကိုအမြဲတမ်းသစ္စာရှိသောယောသဖြစ်တယ်ကိုယ့်ရဲ့ယူပါယုံလဲကိုကသစ္စာရှိဖို့ရည်ကြည်တယ်ကိုယ့်ရဲ့ဖယားပေါ်မှာသစ္စာရှိဖို့ရည်ကြည်တယ်ဒီနေ့ကျွန်တော်တို့တခုကိုယူပါယုံထားတယ်အချိန်နေမကောင်းရင်ကျွန်တော်ကယူပါယုံကိုပြောင်းကျင်တာကျွန်တော်တို့ရဲ့ဆူတောင်းချက်ကိုခဏခဏပြောင်းကျင်တာစားတောက်ဆိုင်မှာကျွန်တော်တို့နော်မုန်တီတုတ်မာတယ်အချိန်နေမကောင်းရင်ခေါက်ဆွဲတုတ်ပြောင်းလိုက်တယ်အချိန်နေမကောင်းထမင်းကြော်ပြောင်းလိုက်တယ်ဘာမြန်မလဲအမြန်ရှားခေါက်ဆွဲစပိုမှုကဘာပေးရမှမသိတော့ဘူးဖျားခဲ့တယ်ကျွန်တော်တို့ပြင်ဆင်ထားရတဲ့အကောင်းဆုံးပြင်ဆင်ထားဒါပေမဲ့ကျွန်တော်တို့ကခေါင်းမာပြီးတော့ကျွန်တော်တို့လိုချင်နိုင်ပဲတောင်းနေရဆိုရင်တော့တခါလေးမှဖျားခင်အလိုတော်မဟုတ်ပေမဲ့အခွင့်တော်နဲ့ပေးလိုက်တဲ့ကံမှာအကောင်းဆုံးမရပဲအကောင်းဆုံးရဲ့အောက်နားလေးမှာဒုတိယအကောင်းဆုံးလောက်နဲ့ပဲနှစ်သက်ရတဲ့ချိန်ရှိနိုင်တယ်ဒီနေ့ဖျားခင်စီအကောင်းဆုံးပဲပြောင်းလဲရအောင်လက်ကုပ်တီးရဖျားချီးမွားရအောင်ဟာလေလုယာအဲ့ဒီမှာဖာရောမင်းကသူ့ကိုနာမည်အစ်စ်ပေးတယ်ဇာဖနာတဖာနာတီဟူသောဘွဲ့နာမနဲ့ယောသတ်ကိုချီးမြောက်တယ်အဲ့ဒီရဲ့အနက်တိပယ်လေးကဘယ်လိုရေးထားလဲဆိုတော့ one who discovers hidden things ယောသတ်ရဲ့နှစ်သာရလေးကတော့ယောသတ်ရဲ့အမည်တစ်ကအရန်တိပယ်ရှိတယ်ခေါ်ရတာအရန်ရှုပ်ပေမဲ့ North Egypt ဘာသာစကားနဲ့သူတို့မှဲ့လိုက်တဲ့ဇာဖနာသဖာနာဆိုတဲ့အရာကဘာလဲဆိုတော့ဖုံးကွယ်ထားတဲ့အရာတွေကိုထုတ်ဖော်တတ်တဲ့သူတဲ့ Amen သူ့ရဲ့ဘဝကိုကြည့်မယ်ဆိုရင်သူ့ရဲ့အိမ်မက်တွေကအရန်နဲ့နဲတယ်ကြီးမားတယ်သူရဖြတ်တန်းရတဲ့အရန်ကိုခက်ခဲကြမ်းတမ်းတယ်ဒါမဲ့သူ့စီကနေကျွန်တော်တို့တင်ယူရရှိတဲ့ຢာကတော့သူကဘယ်တော့မှစိတ်တက်ကြခြင်းမရှိဘူးဘယ်တော့မှသူကနော်ညှိတန်းခြင်းမရှိဘူးအာမင်ကျွန်တော်နဲ့မိတ်ဆွေမအောင်မြင်နိုင်သေးတာကျွန်တော်မိတ်ဆွေရောက်တဲ့နေ့မရောက်တာကအခြေအနေနည်းနည်းပြတ်ပြီဆိုတာနဲ့အခြေအနေနည်းနည်းမကောင်းဘူးဆိုတာနဲ့ကျွန်တော်တို့ကညှိတန်းနော်ကျွန်တော်မြစ်တွန်းပြီးတော့မှကျွန်တော်တို့ဘုရားခင်ကိုညှိတွားတတ်ကြတယ်ဘယ်သူတွေနဲ့တူလဲဆိုတော့ဣသရေလလူမျိုးတွေလိုအမဲသားမရှိဘူး။အော်ပြိုင်ဘူးဒီတခွားတိတွေစားခြင်း၊တက်သွန်နီတွေစားခြင်းပြန်ပြီး။နော်အိုကင်နာမှာထိုင်ပြီးတော့စားမယ်။အကုတုမှာတေတာတော့မှတကြိုခံခြင်းတာ။တောထဲမှာဒီတိုင်းတေတာထက်ငါတို့တင်ကြိုင်းလေးနဲ့အီဂျစ်မှာတေခြင်းနဲ့စားတဲ့ဖြင့်နီးမျိုးစုံနဲ့ဖရားရဲ့လူကို complain တက်တယ်။ဖရားကို complain တက်တယ်။ယနေ့ကျွန်တော်တို့ရဲ့ခါနံပြီကျွန်တော်တို့ရဲ့ဂတိတော်ပြီကိုရောက်ဖို့အတွက်အကောင်းဆုံးနည်းလမ်းကတော့အချိန်နေတိုင်းမှာဖရားကိုပဲကိုးကွယ်ဖို့ဖြစ်တယ်။ hallelujah စိတ်သက်လွယ်လွယ်ကြားတဲ့လူကဖရားမပါသေးရင်တော့မှလောကဘက်မှာတော့မှဖရားမသိတဲ့လူတွေပင်လေနော်စိတ်သက်မကြတဲ့သူတွေကအောင်မြင်တယ်အာမင်နိုင်ငံတော်ဆင့်တမန်တော်တယောက်ကသူရွေးကောက်ပွဲအောင်မြင်တဲ့ခါမှာသူပြောတယ်ခင်ဗျားတို့အခုအောင်မြင်တာပဲသိတာတဲ့ကျွန်တော်က88ကြိမ်ကြာရှုံးခဲ့ပူတာတဲ့ဆိုတော့ကျွန်တော်တို့ကြာရှုံးတဲ့ခါတိုင်းမှာစိတ်သက်ကြတဲ့သူကနောက်တစ်ဆင့်ကိုကျွန်တော်တို့ကရှုံးပေးခြင်းဖြစ်တယ်ယနေ့သင်ရလိုက်တဲ့အောင်မြင်ခြင်းဟာနောက်အနာဂတ်မှာဘုရားခင်ပေးဦးမယ့်ຢာတွေရဲ့တော့ချက်ဖြစ်တယ်ဒါကြောင့်ကောင်းကြီးကိုเนาะကျွန်တော်တို့လောဘကြီးပြီးတော့ဘုရားအထက်မှာကောင်းကြီးထားဖို့မဟုတ်ဘူး။နိုင်ငံတော်နဲ့ဖြောင့်မချင်းတရားကိုရှေးဥစွာရှာမယ်။နှောက်မထွေရတော့ဘုရားပေးမယ်။အာမင်။တို့ရတဲ့နမိတ်လက္ခဏာကိုမျောလင်းဖို့တော့လိုတယ်။ဘာလို့ဆိုတော့ယနေ့တင်ရတဲ့နမိတ်လက္ခဏာကနောက်အနာဂတ်နမိတ်လက္ခဏာတွေတော့ချက်ဖြစ်တယ်။တော့ချက်ဖြစ်တယ်။အာမင်။ယောသကအစင်တိုင်းအစင်တိုင်းမှာသူကအောင်မြင်လာခဲ့တဲ့အခါမှာနောက်ဆုံးမှာသူကခြေကြွဆိုရင်ကြွရတယ်။ခြေပြန်ချဆိုရင်ပြန်ချရတယ်။အဲ့လောက်ထိသူကเนาะဘဲဥပဒေဘဲအရာအီဂျစ်နိုင်ငံမှာသူတို့နှစ်ပေါင်းများစွာဆွဲထားတဲ့အထက်မှာရှိချင်းရှိမှာပေါ့နိုင်ငံသားတော်ကိုဒုတိယဘုရင်အနေနဲ့ထားလို့မရအောင်ဆိုတာရှိရင်ရှိမှာမသိနိုင်ဘူး။ဘာလို့ဆိုအမေရိကန်နိုင်ငံမှာဆိုရင်ကျွန်တော်မမအောင်ဆိုရင်နိုင်ငံတော်တမန်တော်ဖြစ်ဖို့ဆိုရင်အဲ့ဒီနိုင်ငံမှာမွေးတဲ့လူဖြစ်ရမယ်ဆိုတာမျိုးတွေရှိရဲ့။အခုမှသွားပြီးနိုင်ငံသားခံယူတဲ့သူမျိုးကတမန်တော်တက်လို့တာကျွန်တော်တို့လောဆယ်မကြဘူးသေးဘူး။ဘာလို့ဆိုတော့သူရဲ့မူကနှစ်ပေါင်း300ကျော်ရှိခဲ့ပြီးပြီဆိုတော့တခါလေးမှာအဲ့ဒီမူတွေကိုဖះနာမလိုက်ဆိုပြီးသွားပြီးဆွဲဖျက်ဖို့ပြောတာမဟုတ်ဘူးဒါပေမဲ့ဖះကအရာခတဲ့တတ်နိုင်တယ်ဆိုတာယုံကြည်တယ်ဆိုရင်ဘသူမှဘောင်မခတ်ခင်မှာတင့်ကိုတင်ဘောင်ခတ်ထားတဲ့အရာတွေအထက်မှာဖះကိုကိုးကွယ်ဖို့ဖြစ်တယ်ဟာလေလုယာနောက်ဆုံးပြီဥပုံနေမှာတော့မှယစ်ပရောဟိတ်တွေကဘောင်ခတ်ခြင်းတယ်ဒါပေမဲ့လူသားကတော့အဲ့ဒီမူအထက်မှာရှိစေပဲဖြစ်တယ်အာမင်ဖိလိပ္ပိအဝရစာခန်းကြီးနဲ့အငယ်ကိုကနေ14မှာဆိုရင်ထို့ကြောင့်ဖခင်ကကိုတော်ကိုအလွန်ချီးမြှောက်၍ဘွဲ့နာမတကာတို့ထက်ကြီးမြတ်သောဘွဲ့နာမတော်ကိုပေးသနာတော်မူ၏အာမင်အကြောင်းမူကားကောင်းကင်တော်ဝါမြေကြီးတော်ဝါမြေကြီးအောက်၌ရှိသောတော်ဝါဒီဟုသောခတ်သိမ်းသောတော်ဝါတို့သည်ယေရှု၏ဘွဲ့နာမတော်ကိုဒူးထောက်၍ယေရှုခရစ်သည်သခင်ဖြစ်တော်မူ၏နှုတ်ဖြင့်ဝန်ခံသဖြင့်ခမဲတော်ဖခင်၏ဘုန်းအသေးတော်ကိုထင်ရှားစေကြမည်အကြောင်းဒီအာမင်တို့ချိ၍ငါချစ်သူတို့သင်တို့သည်ငါမျက်မှောက်၌နားထောင်သည်တမကမျက်ွယ်၌လည်းအစီနားထောင်ကြသည်နှင့်အညီကြောက်ရွံ့သော
စိတ်ကြောက်ရွံ့တော်သောစိတ်နဲ့ကိုကိုကဲ့တင်ခြင်းကကိုယ်တိုင်ကြိုးစားအားထုတ်ကြလော့အကြောင်းမူကားသင်တို့သည်အလိုရှိစေခြင်းက၎င်းအကျင့်ကျင့်စေခြင်းက၎င်းသင်တို့ထဲ၌စေတနာတော်အားဖြင့်ပြုပြင်တော်မူသောသူကဖျားခင်ပေသည်သင်တို့သည်ပြုလေသည်များတို့၌ဤတန်းခြင်းငင်းခုန်ခြင်းမရှိဘဲပြုကြလော့ယောသတ်တက်တာကိုကြည့်မယ်ဆိုရင်သူ complain တက်တာကျွန်တော်တို့အကျမ်းစာမှာမဖတ်ရဘူးဗျဘလောက်တော်မှဆိုတော့သူ့ကိုတွင်းထဲမှာခြားခဲ့တဲ့ကျုံအဖြစ်ရောင်းစားခဲ့တဲ့အကိုတွေကိုလည်းမစိုးရင်နဲ့မစိုးရင်နဲ့ဖခင်ခင်ကကျွန်တော်ကိုအရင်လွတ်ထားတာဒီကိုကျွန်တော်ဒီကိုအရင်ရောက်နေတာပါလို့သူ့ကိုယ်တွေကိုတော့မှသူကပြန်ပြီးတော့ဖြောင်းဖြနေတာပေါ်တီဖာကသူ့ကိုအထင်လွဲပြီးတော့ထောင်ထဲချတယ်အပြစ်မတင်ဘူးသူ့ကိုဖလားတော်ဝင်ကသူ့ကိုမေ့ထားတယ်နှစ်နှစ်အပြစ်မတင်ဘူးကျွန်တော်တို့ကနည်းနည်းဆိုရင်အပြစ်တင်ချင်တယ်ဘသူမှပြစ်တင်လို့မရရင်ကိုယ့်ကိုပြစ်တင်တယ်ဘသူမှမဲလို့မရရင်ကိုယ့်ကိုမဲတယ်နော်နောက်အဲ့တော့ကျွန်တော်တို့ပြစ်တင်ခြင်းရှုံချခြင်းညှင်းကုန်ခြင်းတွေအားလုံးကိုဖယ်ရှားဖို့ယေရှုနာမ၌တိုက်တွန်းချင်ပါတယ်အာမင်ထုံမြတ်မကကျွန်တော်တို့ယောသတ်ကဲ့သို့ဘုရားခင်ကအချိန်တန်လာတဲ့ခါမှာဘုရားကချီးမြှောက်ပြီးဆိုနေခြင်းညခြင်းချီးမြှောက်နိုင်တဲ့ဘုရားဖြစ်တယ်အာမင်အဲ့ဒီ company ကနေပေါင်း50ကျော်နေပြီမိသားစုကပဲဦးစီးနေတယ်ဒါပေမဲ့တင်းနဲ့လည်းမျိုးမတော်ဘူးတင်းနဲ့လည်းဘာမှဆိုင်ဘူးသူ့ကိုလည်းမသိဘူးဒါပေမဲ့အဲ့ဒီဒုတိယနေရာကိုတင်းကိုဘုရားပို့နိုင်တယ်မဟုတ်ဘူးလားဟာလေလုယာဖာရောဘင်ကသူတိဆောက်နှစ်လလာတိဆောက်ထားတဲ့သူ့ရဲ့ empire သူ့ရဲ့နော်ဒီနိုင်ငံတော်ကြီးမှာဘယ်ကလာမှမသိတဲ့လူငယ်လေးတယောက် of course သူ့မှာတော့ဘုရားပေးထားတဲ့အနက်ဖွင့်တဲ့ဘိတ်သိက်ရှိတယ်ဆိုတော့ तू သိတယ်တန်ဖိုးရှိတယ်ဆိုတော့ तू သိတယ်ဒါပေမဲ့အဲ့ဒါတွေအားလုံးဖြစ်တည်စီတာဘုရားခင်ဖြစ်တယ်ဘုရားခင်ကအိမ်မက်ကိုပေးပြီးတော့မှနော်တားကိုတဲ့ပရိတ်တွေဆွဲစီပြီးမှမဖွာစီပဲငါနေမလားတဲ့အာမင်ထပ်ပြောခြင်းနဲ့ပရိတ်တွေကိုဝင်ရှိစီပြီးမှမဖွာစီပဲနေမလားလို့ဘုရားကဒီနေ့တင်းကိုမေးနေတာဖြစ်တယ်ကိုယ်တော့ပေးတဲ့ယူပါရုံနည်းနည်းကြာကောင်းကြာမယ်နည်းနည်းအချိန်ယူကောင်းယူမယ်တခါလေးမှကောင်းစားတော့ဆိုင်မှာပိုကောင်းတဲ့ဟင်းတွေကပိုကြာတတ်တယ်တခါလေးမှစိတ်တမကြနဲ့ဒီလိုပြောလို့ဖခင်ကကြာတဲ့ဖခင်တော့မဟုတ်အချိန်နောက်မကြတော့ဖခင်ဖြစ်တယ်သူ့အချိန်ကြာလာပြီဆိုရင်တော့ဟာလေလုယာသပြည့်ရေချက်ချင်းပြောင်းစေနိုင်တော့ဖခင်ဟာလေလုယာမူရ checklist တော့မယ်ဆိုရင်ယောသတ်ကဘယင်ဒုတိယဘယင်ဖြစ်ဖို့ရန်အတွက်ဘောင်းလုံးဝမဝင်ပါဘူးကျွန်တော်နဲ့မိတ်ဆွေအခုရတဲ့အရာတွေလည်းဘောင်းဝင်လို့တော်လို့ပေးတာမှမဟုတ်တာကျေးဇူးတော်ကြောင့်ရတာပဲအဲကြောင့်နောက်တစ်ဆင့်ကိုဘာလို့ကျေးဇူးတော်ကြောင့်မသွားနိုင်ရမှာလဲကျွန်တော်တို့ဒီလက်တစ်ဖက်ကောင်းနေတာကဘုရားခင်ကျေးဇူးတော်လေသင်ဒါတွေလိုက်လျှောက်နိုင်တာကျေးဇူးတော်လေဒီဟာလိုက်လျှောက်နိုင်ဖို့အဲ့ဒီဖန်ဆင်းရှင်ကလက်ကိုဆန့်ပါလို့ပြောတဲ့ခါမှာအခုကျွန်တော်ပြောနေတဲ့အချိန်မှာပဲအမှုတော်ထမ်းဆောင်နေတော့အစီခံများတော်လကောင်းကျွန်တော်တယောက်စီတိုင်းဘုရားအလိုတော်ကိုတချို့ဆောင်နိုင်တယ်တချို့မဆောင်နိုင်ဘူးဝိညာဉ်တော်ဘုရားကပြောပါတယ်လက်ကိုဆန့်ထုတ်လိုက်ပါတော့ဟာလေလုယာဒီ company မှာလူတွေကြိုက်လို့လူတွေနစ်သက်လို့ပဲယာထူးတက်မယ်ဆိုတချို့တွေကပဲတင့်ကိုကြိုက်တယ်တချို့တွေကတင့်ကိုဆွဲချတယ်ဒါပေမဲ့ဘုရားခင်ကစန့်ထုတ်လာတဲ့ခါမှာတော့လူတိုင်းကမော်ဒကဲကိုတတ်ချင်တဲ့သူကိုယ်တိုင်ကပင်လေဟာမန်ကြီးကမြင်းပေါ်မှာတင်းပြီးတော့မော်ဒကဲကိုရှင်ပြန်ချီးမြှောက်ချင်တဲ့လူကဒီလိုလူမျိုးပါဆိုပြီးတော့ဟစ်ကြော်ရတယ်မဟုတ်ဘူးလားဒါကြောင့်ကျွန်တော်တို့ဘုရားခင်ကမူအထက်မှာရှိတဲ့အတွက်ကြံတဲ့ရအားလုံးအထက်မှာဘုရားကိုနေရာပေးရအောင်ကျွန်တော်တို့ရဲ့ယူပိုင်းတွေပြည့်စုံစေနိုင်တာကဘုရားခင်ဖြစ်ပါတယ်မမြင်နိုင်သေးတော့လဲဘုရားခင်ကကျွန်တော်တို့အတွက်ချက်ပြုတ်နေတယ်ကျွန်တော်တို့အကောင်းဆုံးဟင်းလျာပြင်ဆင်နေတယ်အကောင်းဆုံးကိုပြုလုပ်နေတယ်အချိန်တစ်ခုတော့စောင့်နေရတဲ့ကာလအချိန်တန်တဲ့ခါမှာချီးမြှောက်ခြင်းလာမှာဖြစ်တဲ့အတွက်လောလောဆယ်မှာကျွန်တော်တို့နှိမ်ချဖို့ဖြစ်တယ်ဒါကြောင့်နောက်ဆုံးစံစာလေးကိုဖတ်ချင်တယ်ထိုသူအပေါင်းတို့ကိုပတ်လဲကြည့်ရှုလက်တင်းကြီးလက်ကိုဆန့်လော့ဟုထိုသူအမိန်တော်မူ၍သူသည်မိမိလက်ကိုဆန့်လျင်ထိုလက်သည်လက်တစ်ဖက်ကဲ့သို့ပကတိဖြစ်လေ၏အလုံးကနာလုံးမတည့်ရပြီး prophetic အနေနဲ့တင်းရဲ့ဘယ်ဘက်လက်ကိုအမြင်ဆုံးမြောက်ထားအောင်ဒါကတင်အခုချိန်မှာအောင်မြင်နေတဲ့အရာအခုချိန်မှာတင်ဝမ်းမြောက်နေတဲ့အရာတင်ကျွမ်းကျင်တဲ့အရာတင်လက်လျှောက်နိုင်တဲ့အရာတွေဖြစ်ပါတယ်တိုးတော့တချို့နေရာတွေကဟာနေတယ်တချို့နေရာတွေကမြစ်တာဘက်မှာသီးခံခြင်းဘက်မှာတော့ကျွန်တော်တို့လက်လျှောက်ခြင်းဘက်မှာချို့တက်နေတယ်ဆိုရင်ယုံကြည်ခြင်းနဲ့ညာဘက်လက်ကိုဆန့်ထုတ်မယ်ကျွန်တော် 1 2 3 လို့ပြောတဲ့အခါမှာညာဘက်လက်ကိုယုံကြည်ခြင်းနဲ့မြင့်နေတယ်လို့မြင်အောင်ဆန့်ထုတ်ပါအဲ့ဒီချိန်မှာတင်ကိုဆွဲချထားတဲ့ဘောင်တွေအလုံးကပြတ်သွားမှာဖြစ်တယ်တင်ကိုဆွဲချထားတဲ့ဟိုအရာတွေအလုံးကချိုးပြတ်သွားမှာဖြစ်တယ်ရှုနာမနဲ့1 2 3လက်ခုပ်တီးလက်ပြောက်ခြင်းမရအောင်ရောက်စီတိုင်းကိုဖျားရှင်ကောင်းကြီးပေးပါစေအာမင်